ဒီကနေ့ပြည်တော်ရှိစီမံအေးဒါမှာပြုလုပ်တဲ့လာဆင်စီစီစီဝေးအပြီးမှာ ဒီကနေ့နေပြည်တော်ရှိစီမံအေးဒါမှာပြုလုပ်တဲ့လာဆင်စီစီစီဝေးအပြီးမှာမီဒီယာတွေကိုပြောဆိုလိုက်တာပါအဲ့တော့သူလိုအပ်မဲ့လို့သူပြည့်စုံစွာလုပ်နိုင်သလားတော့ဝန်ကြီးတွေပါတီဝင်တွေဝန်ကြီးတွေချက်တိုင်းနေပြည်နဲ့အဆင့်ကဝန်ကြီးတွေလို့သူရုပ်တွေအားလုံးကတော့ပါတီဝင်တွေဖြစ်တာများတယ်ပြည်တော်စုဆင့်ကတော့ကျွန်တော်မဖြစ်တာအဲ့တော့ဒီပါတီပိုင်းဆိုင်ရာအားနည်းချက်ဆိုတော့ခုနကပြောတဲ့